วันนี้ก็တော့ကျွန်တော်တို့တရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ပုဂ္ဂိုလ် This morning ကနေပြီးတော့ကျွန်တော်သတင်းစာရှင်းလင်းပွဲမှာတော့ဒီလောက်ကိုင်းတုံချိန်နေရာပေါ့ Crown Hotel ဆီမှာပောက်ကွဲမှုကြောင့်တရုတ်နိုင်ငံသားတွေတည်ကြည်တန်းရတဲ့ကိစ္စနဲ့ပတ်သက်ပြီးဒါသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာရှိပါတယ်အဲဒါနဲ့ပတ်သက်ပြီးသတင်းမီဒီယာတွေကလည်းအမျိုးမျိုးကျွန်တော်တို့ဒါတရုတ်မြန်မာနိုင်ငံဆက်ဆံရေးပြက်ပြောင်း UTP လောက်ဆောင်နေတာကိုတွေ့ရပါတယ်မြန်မာနိုင်ငံအစိုးရနဲ့တရုတ်နိုင်ငံအစိုးရဟာနီးကပ်စွာပူးပေါင်းဆောင်ရွက်နေပါတယ်မြန်မာနိုင်ငံရဲ့ရည်တည်ချက်အနေနဲ့ကျွန်တော်မြန်မာနိုင်ငံမျိုးကိုမြန်မာနိုင်ငံပိုင်နက်ကိုအသုံးပြုပြီးမိမိရဲ့အိန္ဒိယချင်းနိုင်ငံဤအပေါ်မှာအိန္ဒိယချင်းနိုင်ငံတွေရဲ့အကျိုးစီးပွားအိန္ဒိယချင်းနိုင်ငံတွေရဲ့ဒါတည်ငြိမ်မှုကိုအိန္ဒိယချင်းနိုင်ငံရဲ့ပြည်သူလူထုလူမှုစီးပွားဘဝကိုထိခိုက်နှောက်ယှက်စေမဲ့မြည်သည့်လုပ်ငန်းမျိုးပေါ်မှာကျွန်တော်တို့လက်ခံမှာမဟုတ်ပါဘူး။လောက်ကိုင်းမှာရောက်နေတဲ့တရုတ်နိုင်ငံသားတွေမြန်မာနိုင်ငံမှာရောက်နေတဲ့တရားမဝင်တရုတ်နိုင်ငံသားတွေနဲ့ပတ်သက်ပြီးကျွန်တော်တို့ဒါပြန်လည်ပို့ဆောင်ခြင်းလုပ်ငန်းတွေကိုဆောင်ရွက်ခဲ့ပါတယ်။အောက်တိုဘာလ31ရက်နေ့ကနေဒီဇင်ဘာလ23ရက်နေ့ထိဒါတရုတ်လူမျိုးအမျိုးသား1914ဦးအမျိုးသမီး1400ဦးစုပေါင်း12316ဦးတရုတ်နိုင်ငံကိုဒါအနံပြီးဖြစ်ပါတယ်ဒါအပြင်အဲ့ဒီမှာကျွန်တော်တို့တရားမဝင်ရောက်ရှိနေတဲ့ဗီယက်နမ်လူမျိုး1054ဦးထိုင်းလူမျိုး934ဦးမလေးရှားလူမျိုး132ဦးစင်ကာပူ2ဦးတောင်ကိုရီးယား20ဦးယူကန်နာ1ဦးတရုတ်ထိုင်းဝမ်လေဦးအိန္ဒိယလေဦးစတဲ့ကျန်တဲ့နိုင်ငံတွေလည်းပါပါတယ်ကျန်တဲ့နိုင်ငံတွေကတော့လူကြီးနေပါတယ်စတဲ့သူတွေကိုလည်းကျွန်တော်ဒါသက်ဆိုင်ရာနိုင်ငံတွေကိုကျွန်တော်လွှဲပြောင်းချက်ပြီးဖြစ်ပါတယ်ဒီလောက်ကိုင်းနေမင်းနဲ့ပတ်သက်လာရင်ကျွန်တော်တိုက်ပွဲများဖြစ်ပွားလျက်ရှိတဲ့အတွက်ကြောင့်မလို့တရုတ်လူမျိုးများနဲ့ပတ်သက်ပြီးဘေးကင်းရာကိုအများဆုံးထွက်ခွာကြဖို့သက်ဆိုင်ရာတွေကိုသတင်းပို့ဖို့ဒီကြော်ညာစာတွေလက်ကမ်းစာတွေဒါပြင်အတန်ချက်ဆက်နဲ့တိုက်လံကျွန်တော်အတိပေးနှိုးဆော်တာတွေကိုကျွန်တော်နေ့စဉ်ရက်ဆက်မပြတ်ဒါဆောင်ရွက်ခဲ့တာဖြစ်ပါတယ်အားလုံးအသိမြင်ရတိုင်းလောက်ကိုင်းမျိုးဒါမျိုးတွင်းထဲမှာဆိုရင် MNDA ဟာအရဝတ်တွေနဲ့ဝင်ရောက်နေရာယူပါတယ်လူနေအဆောက်အုံတွေကိုစည်ရရအသုံးပြုပြီးလူနေအဆောက်အုံတွေကနေပြီးတပ်စခန်းတွေကိုနောက်ဆက်ပြစ်ခတ်တာတွေနေ့စဉ်ဆောင်ရွက်လျက်ရှိပါတယ်အဲဒီလိုဆောင်ရွက်တဲ့နေရာမှာကျွန်တော်တို့အနေနဲ့မိမိရဲ့တပ်တွေဟာတပ်စခန်းတွေမှာပဲရှိပါတယ်ဒီမြို့တွင်းမှာတော့ MND တချို့ယူနီဖောင်းနဲ့ဖြစ်တယ်တချို့အရာဝတ်နဲ့နေထိုင်ပြီးတော့ကြဒါတရုတ်နိုင်ငံသားအချို့ကိုလူသားတတိုင်းအဖွဲ့အသုံးပြုနေတာဖြစ်ပါတယ်ဒါတွေကိုကျွန်တော်နိုင်ငံလုံးကဒါ you design စောင့်ကြည့်တံပြန်ပူပေါင်းဆောင်ရွက်ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒါ TNL နဲ့ MNDA အနေနဲ့ဒါသူတို့လွှမ်းမိုးထားတဲ့နယ်မြေတွေထဲမှာအသက်15နှစ်ထက်ကျော်ရင်အမျိုးသားအမျိုးသမီးမကြံယောက်ျားမိန်းမမကြံလူသစ်စုဆောင်းနေတဲ့တည်နေလည်းရရှိပါတယ်ဒါအပြင်အချို့သော online လိမ်လည်မှုမှာပတ်သက်နေတဲ့တရုတ်နိုင်ငံသားအချို့ကိုသူတို့ရဲ့ EAO နေနေတဲ့ကိုဒါအခကြေးငွေယူပြီးထွက်ပြေးတင်းရှောင်ဖုံးကွယ်ထားတဲ့တည်င်းတွေလည်းရရှိပါတယ်။အဲကျွန်တော်လည်းသက်ဆိုင်ရာတွေကိုဒါတည်င်းပေးပို့ပြီးဖြစ်ပါတယ်။ဒီ online လိမ်နေမှုကိစ္စဟာကျွန်တော်တို့သိပြင်နေတာထက်ထင်ထားတာထက်အများကြီးရှုပ်ထွေးတဲ့နည်းနည်းတဲ့ကိစ္စဖြစ်ပါတယ်။ဒီဇင်ဘာလ29ရက်နေ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်အနေနဲ့ထိုင်းပြည်တပ်မတော်ပူးပေါင်းစစ်ဆင်ရေးညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီးဂျက်တာပုံဂျန်ပန်ပန်နဲ့တွေ့တဲ့အချိန်မှာလည်းကျွန်တော်တို့လက်စဒေတာတည်တင်ရေးတရားဥပဒေစိုးမိုးရေးမူစေဝနိုင်နေရေးအွန်လိုင်းလောင်းကစားမှုနဲ့ငွေကြေးလိမ်လည်မှုများတိုက်ဖြတ်ရေးတို့ကိုကျွန်တော်တို့ဆွေးနွေးခဲ့ပါတယ်အထူးသဖြင့်ကတော့ကျွန်တော်တို့နိုင်ငံနယ်စပ်မြဝတီမြို့အနီးမှာရှိတဲ့online လောင်းကစားမှုနဲ့ငွေကြေးလိမ်လည်မှုများလောက်ဆောင်လျက်ရှိတယ်ဆိုတော့တည်င်းစုံစမ်းရရှိတဲ့အတွက်
ဒါနှစ်နိုင်ငံပူးပေါင်းတိုက်ခိုက်ဆောင်ရွက်သွားမှာဖြစ်တယ်ဆိုတာကိုပြောခဲ့ပါတယ်အဲကျွန်တော်တို့အနေနဲ့ဒါအွန်လိုင်းလိမ်လည်မှုကိုဆက်လက်ဆောင်ရွက်နေတဲ့နေရာတွေလှုပ်ဆောင်နိုင်တဲ့နေရာတွေကိုလည်းအတိပေးဒါ